はじめまウェディーレー調子あろうにでじゅんてんのおせんべそうまおまじいねいにかだれわごべにゃなかかなおにゃにゃがやたおかまうすえべてしゅんわじいတပြေးရောင်နဲ့ကြောကောင်းငယ်မှလူလာမေမောင်လာသည်သာယာရောင်တကောင်းနာရင်ချစ်လို့မဝနှမရင်ရာရှင်လွယ်လာနဲ့စောမယာမမမီမဟာဂီရီတညီထင်းရှာမောင်တင့်နေဟုပြောဝဲသာသည်ပြဲလို့ချစ်ပါမင်းတကားတော့ဟုတ်ပါတောင်းသွင်းဆောင်းတကြင်းနဲ့ပျော်ပွဲလိလိရှင်လန်းကြည့်သည်အိမ်တွင်အရှင်ဘိုးဘိုးမရှမ်းယုဒ္ဓနန္ဒပရမအစုငါဟုသမုတ်ကျွန်ုပ်တို့ဤဝါစေပျော်ပျော်သမျှစကားစင်အောင်စွန့်တီအောင်ခြင်းဂါရတုဒနရွှေငွေမြစ်တာရေသို့ပမာမချတိုးတက်ပွားအောင်ရခန်းတုစောင့်ရှောက်တော်မူပါအိမ်တွင်အရှင်ဘိုးဘိုအောင်စေရတုသဘာမင်္ဂလာအောင်အတိတ်ကျော်ညာအောင်ဟိတ်ကပေါ်များပုပ္ပနမိတ်ဒုက္ခဝဟံနှုတ်ကပိတ်သိစုပဒနာအမှတနေတို့သလိုရက်တရေဖြိုးလို့တဘောဘုံယုံတရားစံပုံနမိတ်နေလို့ဘုံတိုင်တဲ့ရင်ကသဘူရင်းကျင်ညာမှာစိတ်မကျန်းနမရင်ဓာရမနာဘောဂသံပန္နံစံပုံနမိတ်လင်းသလိုဘုံတိန်တဲ့ရင်ကသဘူရင်းကျင်ညာမှာစိတ်မကျန်းနမရင်ဓာရမနာဘောဂသံပန္နံမြတ်ကျောင်းမြတ်ကျောင်းမဟာဇေယျနှပေါင်းနှပေါင်းသမာပေမံမြတ်ကျောင်းမြတ်ကျောင်းမဟာဇေယျနှပေါင်းနှပေါင်းသမာပေမံမကြစီယံယရနာချွေယံရာဂရေမြန်ပေါ်ပြဩဘာသာမဟာတောင်းတိတိကနာသာတိကနာတိတိမင်္ဂလာမာဒရံပေါ်ပြီးတနာလာပံတတိလမင်းကတစ်သေးတို့လိုအတိတ်ဘဝရခင်ငါသေးတဲ့သုကံယရနာကုဏဝမာဒါပုဏ္ဏလိုသမျှအိရှိတံပေမကုန်လို့မခံအောင်သဘူဝမှာလူလွန်ခကြဗျာယရနာကုဏဝမာဒါပုဏ္ဏလိုသမျှအိရှိတံပေမကုန်လို့မခံအောင်သဘူအဝမ်းမှလူသွားထက်ကြပြန်
Thank you.
Thank you.